ဒါပဲတော့စပယ်တော့ညမလို့ပြင်မှာဟာရှင်းလို့မရဘူးလေအဲ့ဒါကျမရဲ့စပင်းနေရှင်ဟာမသိဘူးငါခန္ဓာကိုယ်ပေါ်မှာဒီမှာစပယ်ရှိနေငါမနေတတ်ပါဘူးဒီမဲ့ရှင်းခန္ဓာကိုယ်နဲ့လေကျမအဆင်ပြေအောင်နေရတာပဲအေးငါအဆင်မပြေဘူးဒီမှာဘာတွေလည်းမသိဘူးဒါတွေရောရှင်းကျမပစ္စည်းမထီးနဲ့လို့ပြောထားရနော်မထီလို့ရမလားငါခန္ဓာကိုယ်ပေါ်မှာရောက်နေရလေဒီမှာရှင်းပြောလိကဲလိပါလားရရလေရှင်ထီးရနော်ကျမလည်းထုတ်ခိုင်းမှာနော်ဘာလို့တာတော့မလေးသူ့ဟာလေးကိုကြောက်ဖြစ်တဲနေလိုက်တာငုံလောက်တော့မရှိတဲ့ဟာကိုမြန်မွန်းလက်ဆောင်ဖတ်ဟေးမင်းနဲ့ငါနဲ့ဒီတိုင်းနေလို့မရတော့နော်မင်းနဲ့ငါနဲ့ကြားမှာလေစီကံလေးတစ်ခုချမှရတော့မယ်အမေကြီးနဲ့ तू ကပဲပြောရရှိသေးတယ်ဟုတ်တယ်လေမင်းတို့မိန်းမတွေဆိုတာလွယ်တာမဟုတ်ဘူးအဲ့ဒီတော့မင်းရောက်နေတဲ့ငါခန္ဓာကိုယ်ကိုမင်းကလည်းယူယူတတဖြူဖြူစင်စင်လေးစောင့်ရှောက်ငါကလည်းမင်းခန္ဓာကိုယ်ကိုယူယူတတဖြူစင်စင်လေးစောင့်ရှောက်မယ်ဟုတ်ပြီလားဟဲ့ဒီမှာရှင်းဦးမယ်အစကားပြောရမှာရှင်းရှမ်းတာလေကျမခန္ဓာကိုယ်ထဲမှာနေပြီးမြင်ချင်တိုင်းမြင်တွေ့ချင်တိုင်းတွေ့ပြီးတနာထမနေနဲ့နော်ပြောချင်မပက်ချနဲ့နော်မပက်ချနဲ့အဖျားချောင်းသွားမလို့မပက်ခါချောင်းသွားငါမပက်နဲ့လည်းပြောထားလေဘာလို့မတားလဲကျမလည်းပတ်တာဘာဖြစ်လဲဒီမှာငါခုကုတ်ဆုပ်ကုန်ပြီနေငါမင်းနဲ့တိုင်ပြောမယ်အမေជីစမ်းဘာလို့ဖြစ်လာလဲဒီကောင်လုံးလေးရေတွေဆိုချွဲလို့ငါမသိအောင်နေရေတွေတက်ဆော့လာကြပြီလားငါပြောစမ်းမောပါဘူးအမေရဲ့ဟုတ်တယ်လေတလို့ကြီးဆိုချွဲနေတယ်ငါလိန်တက်နေပေါ့ပြောင်းစားဟမ်အမလေးကိုတင်မောင်ကြီးရေရောက်ရရက်ကနေကျမအဖြစ်ကိုလေးလာကြည့်ပေးပါဦးရှင်သားကျမကိုလိန်တက်ညာတက်နေပြီဟုတ်ပါတယ်ကျမမားတာနော်ကျမမဆုံးမကျမမတွန်တင်တက်လို့ဒီလိုဖြစ်နေတာမလေးအမေပန်းတို့သွေးဆက်တီကိုခဏနားပါအောင်ဒါပြောတဲ့စကားကိုနားထောင်ဒီမှာအခုကလေအမေကိုလိန်ညာလည်းမဟုတ်ဘူးသူများရေပက်တာကိုခံခဲ့ရတာလေအမေစေးတော့ဝယ်နေဒါဆိုအမေဝယ်ခန်းလေးနဲ့ဆေးရောမပါဘူးလေမပါတော့ငါဘာတော့ရမှာတော့မလေးအမေတောက်နေကြဆေးထက်ပိုကောင်းတဲ့ဆေးပါလာတယ်လို့ပြောမလို့အမေကလည်းလေးဖက်နာဆိုတကယ်ပြောက်ကုန်ကြီးဆေးကိုတောက်တယ်အမေအခုလေးဖက်နာဖြစ်နေရမလားဟုတ်တယ်လေ तू ကလေပိုးလေးဖက်နာသွေးလေးဖက်နာရေပြားလေးဖက်နာယူရီအက်ဆစ်ပို့လို့ဖြစ်တဲ့ကောက်ယောဂါတွေနဲ့အဆင့်မြင့်ရောင်ရမ်းကြိုက်ခဲတာတွေနဲ့ကြီးပေါင်းယောဂါတွေကိုတက်တာစေတယ်အမေရဲ့ပြီးတော့သွားလေတောက်ဆေးရည်နဲ့တောက်ဆေးပြားဆိုပြီးနှမျိုးရှိတယ်အမေရဲ့ကဲဒါဆိုငါဘယ်လိုတောက်ရမှာတော့အော်ဒီဆေးလားဟောဒီတောက်ဆေးရည်ကိုကျတော့လက်ဖက်ရည်စွန်း9စွန်းတနည်းကို3ကြိမ်နဲ့4ကြိမ်ထိတောက်လို့ရတယ်ဟောဒီတောက်ဆေးပြားကိုကျတော့မနဲ့နဲ့ပြိုင်ညနဲ့ပြားဆိုလုံလောက်ပြီးမေရဲ့ဟဲ့ဒီလိုကျတော့လေငါသားလေးကတော်လိုက်တာတော်တယ်မလုံးနဲ့အမေရဲ့အဆေးရဖို့အတွက်ကိုလေတောက်တကူလုံးဆွဲခံခဲ့ရတယ်ဟဲ့ရေဆွဲတယ်ဆိုတော့နေကရေမပတ်နဲ့လို့မပြောခဲ့ဘူးလားအမေရဲ့မပြောဘဲနေမလားအဂုံကြီးမန်းတက်ကကလေးတွေကလေတောက်ရေလောင်းယုံတယ်မကောက်ခွက်ဆောင်မှာအုပ်သေးတာပြင်သားအမေနဲ့တိုင်မဲလို့ပြောတော့လေတိုင်ကြိုက်တဲ့နေရာတိုင်နဲ့ပြီးတော့လေတောက်ဒီလိုရုပ်နဲ့လုံးပြခဲ့သေးတာနေစမ်းမောင်ငါတောက်ရေဝိုင်းလောင်းနေကြတဲ့ဟာငါနဲ့တွေ့အောင်မယ်ငါအကြောင်းသိစေရမယ်အမေစီလီမအစ်စနာလာရဲ့ဟုတ်တယ်အမောင်လေးတူတော်မလေးအမေအဘီတိလာအပြင်မလို့အခုဖမ်းနေတာပဲပါရီလေကလူးနေတာပဲနော်ဘုံလုံးစောင်းလေးဟဲ့လေတစ်တော့စီလီပြတော့ငါ့ကိုလည်းမပြောတမင်ခဏနေနေအန်ဒီရလေ TikTok ဆေးလီပဲမဟုတ် TikTok Facebook YouTube Instagram Telegram နဲ့ပေါက်တာအော် Telegram ကြည့်တော့လားဟုတ်တယ်လူတွေငါ့ကိုချက်အားပေးရနော်အမောင်လေးအပြင်မှာအရှင်လည်းမြင်လိုက်ရတကယ်ရမ်းပြောတာပဲရမ်းလဲလာတာပဲနော်တခုကျေးဇူးလေးကျွေးရမှာပေါ့ကိုသမင်းရှင်ပြတ်တက်တွေပဲလာတမင်လာတမင်ကဲလာတမင်ထိုင်တမီတို့သားတို့တက်ကိုအန်ဒီဒီနဲ့အတူ special ပြင်ပေးမယ်ခဏလေးစောင့်နော်ဟုတ်ကဲ့နေငါတို့ဘာပြင်ပေးမှမသိဘူးနော်ငါတို့ရမ်းပိုက်စားနေဒါမဲ့လေလို့စေတော့ဒီမှာဘာမှမရှိဘူးကဲသားတို့တမီတို့ရေလာပါပြီအန်တီ special ဆိုတာဒါပဲလားသူငယ်ချင်းကလည်းအရင်မစားကြည့်ပဲနဲ့မူနေပြန်ပြီလာစားကြည့်ပါလာသူငယ်ချင်းကောင်းတယ်အန်တီ what is that အော်ဒါလားစလုံးကြီးဟင်းအနစ်ထုံနဲ့နေထားပေးရလေကောင်းကြီးဟုတ်တယ်တမီး
စလုံးကြီးဟင်းအနှစ်ထုတ်ကလေအမျိုးပေါင်း16မျိုးတောင်ထုတ်လုပ်ထားပြီးတော့ကျိုင်းနဲ့တက်ရနဲ့စားသုံးလို့ရတယ်အခုသားတို့သမီးတို့နေထားပေးရလေစလုံးကြီးရဲ့စီပြန်ဟင်းအနှစ်ထုတ်နဲ့နေထားပေးတာ ဟုတ်တယ်ငါတက်ကလေဒီစလုံးကြီးနဲ့တာဆိုရင်ဘာအသားဟင်းမကိုမလို့သမီးကိုမြိန်နေတာလာစားစားစား 你在忙？不是我不是为了，长哪了？哪长不来了？不是你为啥？嘿嘿嘿，什么什么不会问你啊嘞？ 我千万别变我手里问你啊哩。 那怎么会累问你？你在忙？不是在讲老家？ တားရင်ငါဖာနေမကောင်းလို့ပါဆရာမရဲ့ပြည့်စုံပေးမဲ့သူလည်းမရှိရနဲ့တားပဲပြည့်စုံပေးနေရလို့နောက်ကျသွားပါတကယ်လို့အဖေကပြည့်စုံလို့တားနောက်ကျခဲ့တဲ့အတွက်ဆရာမအပြစ်ရှိတယ်လို့ထင်တယ်တားကိုပြစ်ပေးလို့ရပါတယ် ကဲထားပါတော့အဖေကဘူးနောက်ကြဆိုတော့လေအဖေကဖြစ်စင်နဲ့ကိုညာကိုသာခံသွား ဟုတ် အဲ့ဒီခုနတင်တာဘယ်ရောက်သွားပြီလဲကဲခုအားလုံးရှင်းပြပါနားလေလားနားမလဲပြန်မေးမယ်နော် 呀，因为呢，我先把电脑来看看的，我们是要变古样嘛吧，兄弟嘛。哎呀，前几个比了拍套青年色衫了，上对，上呀。ကောင်းလေဟာအဲ့ချာတော့ပြေတော့ပဲငပိနဲ့လေဥဝေးလေးဟာစင်ချတော့ဝါကြီးတည်းဗလားဟုတ်တယ် စားတင်နေအောင်မဟုတ်ခိုးစားနဲ့အေးဒါနဲ့တွေ့မယ်ဟဲ့နင်ဘာခိုးစားနေလဲဘာခိုးစားလဲငါမေးတယ်လေ ဘာမှမခိုးစားပါဘူးဆရာမ ဘာကိုမစားဘူးလေငါရှေ့ရတယ်အကုန်လုံးမြင်နေရတယ်အနံ့လည်းမှွေးနေရတယ်ဟာလေပြစမ်းရှမ်းကြီးငပိလက်ဖက်ထောင်းလို့ကောင်းတာပဲမင်းရဲ့ဆိုင်ကွက်တီပဲဩမဟုတ်ပါဘူးမငါစားတဲ့ခိုးမစားနဲ့လို့ဒီခါရှိပြီစေရတစ်တော့ဆော့တက်လား တက်တော့စောတပါဦးတက်တော့ပါလေ မစောတက်တော့ မဟုတ်ဘူးလေနင်မဆူလိုက်မယ်ဟိုဂျာကြီးရဲ့ဒီတော့မစောတတ်ဘူးဆိုပေမဲ့ကျမမောင်လေးက12တောင်းအောင်ထားတယ်ဆိုတော့လေဟိုဆေးကိုတောင်းမှာပဲဖြစ်အထက်တင်လို့တောင်းမှာပဲဖြစ်အလုတ်ခံပေးလို့မရအောင်လားယင် ဒီမှာငါတို့ကိုကြီးစိတ်တက်ရလေနာမည်ကောင်းတဲ့ရက်တီလာနေပေါင်း30ကျော်နေပြီနင်းသူ့အာမခံနိုင်တာ ဟုတ်အမခံနိုင်ပါတယ်ဟိုသူကောင်းကောင်းလုံးနိုင်မှာပါ အဲ့ဆိုမြင်မျက်နှာကြောက်မှလောက်ခံပေးလိုက်မယ်အလုပ်တွေတင်ပေးလိုက်ဟုတ်ပြီလားငါမျက်နှာမပြတ်စေနဲ့ ဟဲ့ကြားနော်အလုတ်ကိုတေချာစူးစားငါမျက်နှာအုံးမဲမတုံနဲ့ကြားလားဟိုဆေးဝဲဆေးကူလာပြီ အဲ့မကျွန်တော်သွားလိုက်မယ်ရတယ်ဟောမဘာများလိုအပ်လို့လဲမသိဘူးခင်ဗျ အမလေးယောက်ျားမရှိလို့ ဗျာ အဲ့လိုပြောချင်တာမဟုတ်ပါဘူးအမကညောင်းတတ်တော့ညချိုင်နေပေးမယောက်ျားမရှိဘူးလို့ပြောတာပါ အော် အဲ့ကြောင့်အိမ်မရတဲ့ညလေးများနေပါပြီမောင်လေးရဲ့ အမအိမ်မရလောက်တဲ့ထိညောင်းတာဆိုတော့ယောဂခံဘာများရှိလဲယင် အမလေးလူရာဆင်းရဲတာယောဂါတော့ချမ်းသာချက်လေးဖက်နာဆိုလားကြည်ပေါင်းဆိုလားရှိတယ် ။အော်အဲ့ဆိုရင်တော့အမဒီကုန်းကြီးစစ်တိုက်ကိုလာတာအရမ်းမှန်သွားပြီဗျာ။လေးဖက်နာဆိုတကယ်ပြောက်ကုန်းကြီးဆေးကိုတောက်တယ်။ခဏလေးကျွန်တော်တောက်ယူပေးမယ်နော်။ခဏထိုင်။ကဲရော့လေးဖက်နာအတွက်ကုန်းကြီးစစ်တိုက်အနေထုတ်ထားတဲ့တောက်ဆေးနဲ့တောက်ဆေးပြ။တွားလေပိုးလေးဖက်နာသွေးလေးဖက်နာရေပြားလေးဖက်နာယူရီအက်ဆစ်ပိုလို့ဖြစ်တဲ့ကောက်ယောဂါဆင်းမြင့်ရောင်ရမ်းကြိုက်ခဲတာတွေနဲ့ကြီးပေါင်းယောဂါတွေကိုတက်တာစီတယ်အမရဲ့ အဲ့ဆိုအဲ့ဘယ်လိုတောက်ရမလဲ ဘလို့တောက်မှာလဲဆိုတော့ဟောဒီတောက်ဆေးကြီးကိုကြောက်လက်ဖက်ရည်စုံ၅စုံတစ်နေ့ကို3ကြိမ်နဲ့4ကြိမ်ကြီးတောက်လို့ရတယ်ဟောဒီတောက်ဆေးပြတော့လေတစ်နေ့ကိုမနဲ့နဲ့ပြန်ရက်နဲ့ပြဆိုရပြီမရဲ့ အဲ့စမောင်လေးကိုယူမယ်နော်ထစ်လိုက် ဗျာဟုတ်မှကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်လူရင်လည်းလာခဲ့ပါဦးနော်ဟုတ်ကဲ့ပါဟုတ် အော်ငါမောင်တော်တော်လေးကိုစူးစမ်းနေတာဘေးဖုန်းကောက်တာမလုပ်နေရလေ